မောက်ဒီလာမှာကတိတော်များကောင်တယ်ပေါ်တော်လာဆိုတဲ့အဲခေါင်းစဉ်အောက်မှာပေါ့နော် home sale မှာရောတောက်ချအစီအစဉ်တွေအများကြီးမှာကျွန်မကြားနာရတယ်ဆိုဒီနေ့လဲကျွန်မပြင်ဆင်လာတဲ့ခေါင်းစဉ်ကပေါ့နော်ဖန်ဆုပ်ရမယ့်ကတိတော်များဆိုတဲ့ခေါင်းစဉ်နဲ့ကျွန်မပြင်ဆင်လာတာဖြစ်တယ်လက်ရောက်ဘက်လက်ဝဲဘက်ကိုပြောရအောင်ငါတို့ဖန်ဆုပ်ရမယ့်ကတိတော်တွေရှိသေးတယ်လို့ပြောပေးပါဦးအာမင်စနေနေ့အချိန်ဆိုတော့များများစကားပြောရအောင်နော်ဘေးကလူကိုလည်းတာဝန်ယူသောအားဖြင့်ဖန်ဆုပ်ရမယ့်ဂတိတော်တွေကိုအပိုင်သိမ်းရအောင်လို့ထပ်ပြောပေးပါအောင်အနောက်ဘက်ကိုလှည့်ပြီးတော့အာမင်ဖန်ဆုပ်ရမယ့်ဂတိတော်ဆိုတော့သင်ဘက်ကဖန်ဆုပ်ဖို့လိုအပ်တယ်ဆိုရဲအတိတ်ပဲဖြစ်တယ်ဆိုတော့ကျမ်းစာထဲမှာဖခင်ကကျမတို့ကိုနော်ဂတိတော်ပေါင်းမြောက်များစွာဖခင်ကပေးထားပြီးသားဖြစ်တယ်တချို့ဂတိတော်တွေကနော်ကျမတို့ဘက်ကတော့ဘာမှတောင်းဆိုစရာမလိုဖခင်ကအချင်းအင်းနဲ့မဆိုင်တော့သူ့ရဲ့ဂတိတော်တွေကိုလည်းကျမတို့ကိုပေးထားတာဖြစ်တယ်။ No unconditional promise ။ဖခင်ကအချင်းအင်းနဲ့မဆိုင်ဘူး။ကျမတို့ဘက်ကဘလို့လုံးမမဟုတ်ပဲနဲ့သူကပေးတဲ့ဂတိတော်တွေလည်းကျမ်းစာထဲမှာကျမတို့တွေ့ရတာဖြစ်တယ်။ဥပမာဆိုဖခင်ကအာဗြဟံကိုနော်သူကစကားပြောတဲ့နေရင်းပြီကနေသူ့ကိုခေါ်ထုတ်တဲ့အချိန်မှာဖခင်ကအာဗြဟံကပြောလဲ"တင့်ကိုငါကောင်းချီးပေးမယ်"တင့်ကိုကောင်းချီးပေးတော့သူ့ကိုငါကောင်းချီးပေးမယ်တင့်ကိုချိန်ဆဲတော့သူ့ကိုလည်းငါချိန်ဆဲမယ်တင့်အပြည့်လူမျိုးမြောက်များဆိုတာကောင်းချီးခံစားရမယ်ဆိုတာဖခင်ဘက်ကနေပြီးအာဗြဟံကိုပေးတဲ့ကောင်းချီးဖြစ်တယ်အာဗြဟံကဘာလုံးလိုက်လို့မဟုတ်ဘူးအဲဆိုဖခင်ဘက်ကနေပေးချင်တော့ကြောင့်ပေးတဲ့ကောင်းချီးမင်္ဂလာတွေဂတိတော်တွေလည်းမြောက်များဆိုတာကျွန်တော်ရဲ့အတ္တမှာရှိတယ်လူတိုင်းပေါ်မှာဖခင်ကပေးတဲ့ဂတိတော်တွေခရစ်တော်အားဖြင့်ရတဲ့ကျွန်တော်ဂတိတော်တွေမြောက်များဆိုတာရှိတယ်အလုပ်လဲဆိုဖခင်ဟာကောင်းမြတ်သောဖခင်ဖြစ်သောကြောင့်ဖြစ်တယ်။သူကကျမတို့တော့မတောင်းသေးဘူး။ကျမတို့ကိုကတိပေးခြင်းသောဖခင်ဖြစ်တယ်။ကျမတို့တော့သူ့ကိုမတောင်းဆိုသေးဘူး။သူကကောင်းခြင်းအရန်ပေးခြင်းသောဖခင်ဖြစ်တဲ့အတွက်အချိန်နေနဲ့မဆိုင်တဲ့ကျမတို့ကောင်းခြင်းမကောင်းခြင်းနဲ့မဆိုင်တဲ့သူ့ရဲ့ကတိတော်မြောက်များစွာကိုကျမတို့ပေါ်မှာသုံးလောင်းသောဖခင်ဖြစ်တယ်။ထို့ဖြစ်အားရပါရလက်ခုပ်တီးပြီးချီးမွားရ။ကောင်းမြတ်သောဖခင်ဖြစ်တယ်။အာမင်။ကောင်းခြင်းပေးခြင်း၌မွေ့လျော်သောဖခင်ဖြစ်တယ်။မိမိသားသမီးတွေကိုကောင်းခြင်းပေးခြင်းသောဖခင်ဖြစ်တယ်။အဲ့လိုပဲဒါကြောင့်ဘုရားကလူအဲကောင်းသောသူမကောင်းသောသူပေါ်မှာအတူမိုးရွာစေတဲ့ကောင်းခြင်းမင်္ဂလာတွေလည်းရှိတယ်။ဒါပေမဲ့တစ်ဖက်မှာလည်းစံစာထဲမှာကျမတို့ကြည့်မယ်ဆိုရင်တချို့သောဂတိတော်တွေကကြတော့ဘုရားဘက်ကကျမတို့ကိုတောင်းဆိုသောအရာတွေရှိတယ်။ဒီလိုလုပ်တဲ့ဆိုရင်မိရဲ့တတ္တမှာငါဒီလိုမျိုးကောင်းခြင်းပေးမယ်။ဥပမာဆိုစေဖို့တဖို့ရှိသမျှကိုတဲ့ဘန္နာတိုက်ထဲသို့သွင်းပါတဲ့။အနောက်မှာလိုက်လာတဲ့ဒိုးပြုတ်လင်းတဲ့။ကောင်းကင်ပဒင်းပေါက်ကိုဖွင့်၍ကောင်းချီးမင်္ဂလာအကုန်စင်သုံးလောင်းမယ်တဲ့။ဒါဆိုကျွန်တော်ရဲ့အသက်တာမှာကောင်းကင်တကာပွင့်လျက်ကောင်းချီးမင်္ဂလာအကုန်စင်သုံးလောင်းမယ်ဆိုတဲ့ဂတိတော်ကိုကျွန်တော်သိမ့်ပိုက်ဖို့ရန်အတွက်ကအရှိမပါပါလေဆေဖို့တဖို့ရှိသမျှဘန္နာတိုက်ထဲသို့သွင်းပါဆိုတာပါတာဖြစ်တယ်။ဒါကြောင့်ကျွန်တော်ကောင်းကင်ပဒင်းပေါက်ဖွင့်ခြင်းနဲ့ဂတိတော်ကိုသိမ့်ပိုက်ခြင်းနဲ့ဆိုရင်တော့အရှိမဖခင်ကစေခိုင်းသောအရာတွေလုပ်ဖို့လေလိုအပ်တာဖြစ်တယ်။ဥပမာအများကြီးရှိပါတယ်နော်။မမိဘစကားကိုနားထောင်ကြလို့တဲ့မိဘစကားကိုနားထောင်ဟာတော့ကောင်းကြီးမင်္ဂလာကအသက်တာရှည်ပြီးပြီတော်မှာကောင်းစားမယ်တဲ့။ဒါကြောင့်ချစ်ပေါင်းဒီအသက်တာရှည်ပြီးတော့ပြီတော်မှာကောင်းစားဖို့ကမိဘစကားနားထောင်ဖို့ဆိုတဲ့အရာနဲ့သက်ဆိုင်တာဖြစ်တယ်။ဒါကြောင့်ယနေ့ကတိတော်မြောက်များစွာမပြည့်စုံတဲ့ကတိတော်မြောက်များစွာပြည့်စုံဖို့ရန်အတွက်ဒီနေ့ဖခင်ကဒီနေရာမှာရှိတဲ့ချစ်မောင်ကိုပြောဒီမှာရှိတဲ့သူတွေကိုပြောစေတယ်လို့ခံစားရတယ်။သင်တို့ဒီငါ၌တည်၍ငါစကားဒီသင်တို့၌တည်ရင်ဘာဖြစ်လဲ။တောင်းချင်သမျှကိုတောင်းရရကြလိမ့်မည်။ကျွန်တော်ကတောင်းချင်သမျှကိုတောင်းရရမည်ဆိုတဲ့ဂတိတော်ကိုတိမ့်ပိုက်ပေမဲ့အရှိဟာကိုကျွန်တော်မလိုက်နာဘူးဆိုရင်တချို့ဂတိတော်တွေကကျွန်တော်ရဲ့တတ္တမှာပြည့်စုံလာမှာမဟုတ်ဘူး။ဒါကြောင့်သင်တို့ဒီငါ၌တည်ရွေးတဲ့ငါစကားဟာသင်တို့၌တည်လင်းတဲ့။ဒါကြောင့်ကျွန်တော်ကလင်းဆိုတဲ့အရာနောက်ကဂတိတော်ကိုတိမ့်ပိုက်ခြင်းနဲ့ဆိုအရှိဟာကိုအရင်ကျွန်တော်ပြန်လိုက်နာဖို့လိုတယ်။if ဆိုရဟာเนาะသင်တို့ဒီဒီလိုလုပ်တယ်ဆိုရင်เนาะငါကတိတော်ကဒီလိုရှိတယ်ငါရဲ့ပြည့်ညတ်တော်တွေကိုလိုက်နာရဲဆိုရင်တော့တောမှာနေပါစေမြို့မှာနေပါစေကောင်းကြီးဖြစ်မယ်သင်တို့ရဲ့အိမ်မှာကောင်းကြီးဖြစ်မယ်ဘယ်နေရာပဲသွားပါစေကောင်းကြီးဖြစ်မယ်သင်တို့ရဲ့ဆံတွေစီတွေကိုငါကောင်းကြီးပေးမယ်ဆိုတဲ့အရာကငါပြည့်ညတ်တော်ထဲမှာသင်တို့အသက်ရှင်နေဆိုရင်ဒါကြောင့်ယနေ့မှာကျွန်တော်ဒီမြောက်များစွာရှိတဲ့ဖခင်ရဲ့ကတိတော်တွေကိုဆက်သိမ့်ပိုက်ဖို့ရန်အတွက်ဖခင်ကဒီနေ့မှာเนาะကျမကိုလိုအပ်တဲ့အပိုင်းလေးတွေကိုပြောစေတယ်လို့ခံစားရတယ်။အဲ့ဒီလိုအပ်တဲ့အပိုင်းကိုကျမတို့ကလုံဆောင်လိုက်တာနဲ့မရောက်လာသေးတဲ့ဂတိတော်တွေเนาะအလုံးရင်းလိုက်ရောက်လာအောင်ပါရှင်တယ်အာမင်။တင့်ဖက်ကလိုက်နာရမယ့်အရာသာလိုက်နာပါဖခင်ကဂတိတည်တော်ဖခင်ဖြစ်တယ်အာမင်။ထို့ဖခင်ကိုလက်ခုပ်တီးပြီးချီးမွှားရအောင်အာမင်။အဲ့ဒီထဲမှာကျမတို့အရင်ဆုံးကျမ်းပိုက်တစ်ခုဖတ်ခြင်းနဲ့ရဇဝင်ချုပ်ဒုတိယဆောင်ခန်းကြီး9အငယ်14မှာဆိုရင်ကျမတို့နိုင်ငံနဲ့သက်ဆိုင်တဲ့ဂတိတော်ရှိတယ်
ဒီကာလမှာကျွန်တော်တို့အလိုအဆုံတော့ရာကျွန်တော်တိုင်းနိုင်ငံအတွက်ဂတိတော်ကိုအလုံးတင်ပိုက်ဖို့အလိုအဆုံဖြစ်တယ်။တော့မိသားစုတယောက်ချင်းအတွက်လည်းဂတိတော်တွေရှိပါတယ်။မိတယောက်ချင်းအတွက်မိသားစုအတွက်အသင်းတော်အတွက်ဒါမဲ့ကျွန်တော်နိုင်ငံအတွက်ဖျားပေးမဲ့ဂတိတော်တွေဒီကာလမှာကျွန်တော်အလုံးအတွက်လိုအပ်တယ်။ဒါကြောင့်အဲ့ဒီဂတိတော်ကိုထုံမဲ့တော်တွေကိုဘုရားကပေးပြီးသားဖြစ်တယ်။ဘုရားကရမ်းကောင်းမြတ်တယ်နော်။ဒီဂတိတော်အတွက်ဒီတော်ကဒါဖြစ်တယ်။တော်မရင်ဖွင့်လို့မရဘူးနော်။အခန်းတကားတွေတော်အများကြီးရှိပေမဲ့မမှန်တဲ့တော့တစ်ခုနဲ့ဖွင့်ကြည့်ဘလောက်ဖွင့်မွင့်ရမှာမဟုတ်ဘူး။အဲကြောင့်ဖခင်ကကောင်းချီးမင်္ဂလာတိုင်းနိုင်ငံနဲ့သက်ဆိုင်တဲ့ကောင်းချီးမင်္ဂလာတော့ကိုငါပေးတယ်တဲ့။ထို့အရာကဘာလဲ?ရာဇဝင်ချုပ်ဒုတိယဆောင်ခန်းကြီးခုနှစ်အငယ်14ဟုတ်ပြီအတူတကွဖတ်ရအောင်ငါနာမဖြစ်အာမင်အရှိမကျွန်တော်ပြန်ကြည့်မယ်ဆိုရင်ငါနာမဖြင့်သမုတ်တော်ငါလူတို့ဒီတဲ့လေးချက်ကျွန်တော်ဘက်ကဘုရားတောင်းဆိုတာရှိတယ်ပထမချက်ကဘာဖြစ်မယ်ထင်လဲကိုကိုနှိမ့်ချသဖြင့်တဲ့เนาะကျွန်တော်ကိုကိုနှိမ့်ချသဖြင့်ဒုတိယချက်ကငါမျက်နာကိုရှာလျက်ဆုတောင်းပထနာပြု၍နောက်ဆုံးတစ်ချက်ကအတ္တမလန်းကိုလွဲရှောင်လင်းအဲ့ဒါကလင်ရဲ့ဒီဘက်ကကျွန်တော်လုပ်ရမယ့်အရာဖြစ်တယ်ထိုအရာတွေကိုလုံးမယ်ဆိုရင်တော့အနောက်မှာဂတိတော်ကပါလာတယ်ထိုဂတိတော်ကိုကျွန်တော်ဖတ်ရအောင်ငါသည်ကောင်းကင်ဘုံ၌နားထောင်ပြီးအပြစ်အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်ငါကြည့်ရှုမည်ဤအယထာနာ၌ဆူတောင်းသောစကားကိုငါနားထောင်မည်ဘလောက်ကောင်းမြတ်တဲ့ဖခင်လေဒီအရာကကျွန်တော်နိုင်ငံအတွက်ဖခင်ရဲ့ဂတိတော်ဖြစ်တယ်တို့ကတိတော်ကိုဖွင့်မဲ့သူကကျမတို့ဒီမှာရှိရယုံကြည်သူတွေဖြစ်တယ်အာမင်ဖွင့်ဖို့တော့ပါပါပြီးသားနော်ဖခင်ကမေခိုးနဲ့တခါတည်းအဖြေပါပါပြီးသားပဲဖြစ်တယ်နိုင်ငံနဲ့သက်ဆိုင်တဲ့ကတိတော်တင်ပိုက်ခြင်းသလားယော့ဒီနေရာမှာတင်တော့လုံးရမယ့်အရာတော့ရှိတယ်ကိုကိုနှိမ်ချရမယ်တဲ့ငါမျက်နာကိုရှာရမယ်မနှိမ်ချဘူးဖခင်မျက်နာကိုမရှာဘူးဆိုတော့ဒီကတိတော်တွေကတိုင်းနိုင်ငံမှာကျမတို့အတွက်လိုအပ်နေသောအရာဖြစ်တယ်ပြီးတော့ဆူတောင်းပထနာပြုမယ်ပြီးတော့မကောင်းသောအရာတွေအားလုံးကနေဘုရားရှိခိုးပြန်လာမယ်ဆိုရင်တော့ तू ကနားထောင်မယ်တဲ့ပြီးတော့အပြစ်ရှိသမျှကျွန်တော်နိုင်ငံနဲ့ပတ်ဆိုင်တဲ့အပြစ်ရှိသမျှကိုဖြေလွတ်မယ်ပြီးတော့ဘီကိုမလုပ်ပေးမှလည်းချမ်းသာပေးမယ်ငါကြည့်ရှုမယ်တဲ့ကျွန်တော်နိုင်ငံမှာအလိုအဆုံတော့ရာဘုရားရဲ့အကြည့်ရှုကြွခြင်းဖြစ်တယ်ကျွန်တော်ဘီမှာအလိုအဆုံတော့ရာကချမ်းမာခြင်းဖြစ်တယ်ဒါကြောင့်ဒီဂတိတော်အားလုံးကိုကျွန်တော်အားလုံးသိမ့်ပတ်ရမယ့်အချိန်ကဒီအချိန်ဖြစ်တယ်အာမင်လက်ရဘက်လက်ဝဲဘက်ကိုပြောရအောင်ငါတို့အားလုံးနဲ့သက်ဆိုင်တဲ့အရာဖြစ်တယ်လို့ပြောပေးပါအာမင်တယောက်တည်းနဲ့မဟုတ်ဘူးကျွန်တော်တိုင်းနိုင်ငံအတွက်ဖခင်ကလိန်ညာတော့ဖခင်မဟုတ်ဘူးကျွန်တော်ကလေးတယောက်ကိုပြောတယ်စာဘလောက်နိုင်နိုင်နေဆိုရင်ဟိုပါဘနနာရတဲ့ဘနနာကြီးကြည့်ရဲဆိုရင်မုတ်ပေးမယ်သူတို့ကြည့်ပြင်ပေးရမယ့်တာဝန်ကကျွန်တော်တို့ဖြစ်သွားပြီဘာလို့ဆိုကျွန်တော်ကဂတိပေးတော်သူဖြစ်တယ်ဒါတောင်မှကျွန်တော်လူတွေကတခါလေဂတိမတည်နိုင်တဲ့အချိန်ရှိတယ်ဖခင်ကတော့ဂတိတည်တော်ဖခင်ဖြစ်တယ်ဖခင်ကမလိန်ညာတော့ဖခင်ဖြစ်တယ်မူတာမပြောတော့ဖခင်ဖြစ်တယ်ဆိုရင်ကိုရောကျွန်တော်တို့နိုင်ငံဘာလို့ဒီလိုဖြစ်နေဆိုဖခင်ကတင်ရှိမှပြူရမယ့်အရာအရင်ပြုပါငါအဲ့အတွက်စိတ်မပူနဲ့တင်ပြူရမယ့်အပိုင်းသာပြီးပါစေငါကငါလုံးမဲ့အပိုင်းကိုလုံးမယ်လို့ပြောတော့ဖရာဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်နိုင်ငံအတွက်နှိမ့်ချခြင်းเนาะဖရာမျက်နာကိုရှာခြင်းဖရာရဲ့အတ္တမလန်းကနေလွဲရှောင်လဲဖရာကိုဆုတောင်းပထနာပြုတယ်ဆိုရင်တော့လုံးမဲ့မလုံးဘူးမဟုတ်ဘူးဖရာကအေကံမှုချကျွန်တော်နိုင်ငံကိုပြန်ပြီးချမ်းမာစေမှာဖြစ်တယ်အာမင်ချမ်းသာစေမှာဖြစ်တယ်ပြန်ပြီးအချီးရှူကြွလျက်ကောင်းကင်တကာပြန်ဖွင့်ခြင်းကိုကျွန်တော်တိုင်းနိုင်ငံမှာမြင်တွေ့ရမှာဖြစ်တယ်ယုံကြည်လက်ဖျားနာမောက်လက်ခုပ်တီးပြီးချီးမွမ်းရအောင်အားကြောင့်ကျွန်တော်ရဲ့တတ္တမှာဖရာကဂတိတော်အချို့ပဲရတော့သူမဖြစ်စေခြင်းဘူးဖရာကဂတိတော်မြောက်များစွာကိုတင်ပိုက်စေခြင်းတယ်အားကြောင့်ကျွန်တော်ကိုမိသားစုကိုရဲ့အတ္တမှာပြန်ဆန်းစေရအောင်ဖရာငါ့ကိုဥပမာတင်နဲ့တက်ဆိုင်တဲ့ဂတိတော်တစ်ခုဆိုမပြည့်စုံသေးသောအရာတွေမဖြစ်လာသေးဘူးဆိုရင်တချို့ကတော့အမြောက်များစွာဖြစ်လာတဲ့တသက်ခံချက်တွေလည်းအများကြီးကြားရပါပြီ။เนาะကျွန်တော် home series မှာဟာဒီလထဲမှာမှ team အတိုင်းနဲ့တကယ်ပဲမိသားစုထဲမှာနှစ်ပေါင်းများစွာတောင်းတဲ့ဂတိတော်ပြည့်စုံပြီဆိုတော့တက်သေးတွေလည်းကျွန်တော်ပတ်ဝန်းကျင်မှာဝိုင်းရံရရှိတယ်။ဒါပေမဲ့အဲ့ဒီထဲမှာတင်ကဘာဖြစ်လို့ငါတက်တာထဲမှာဒါလေးတော့မဖြစ်သေးတာလဲမပြည့်စုံသေးတာလဲဆိုတဲ့အရာရှိတယ်ဆိုရင်ကျွန်တော်ပြန်ဆန်းစေရအောင်ဒီကတိတော်ကအရင်ဆုံးဖခင်ငါ့ကိုပြောတာတေချာလားဆိုတာလည်းအရေးကြီးတယ်။တခါလေကြာရင်ကတိတော်တချို့ကလေဖခင်ကကိုယ့်ကိုမပြောဘဲနဲ့ကိုကကိုဟာနဲ့ယူထင်တဲ့အရာတွေရှိတတ်တယ်။
။ဒါကြောင့်အရေးကြီးဆုံးကပြီးခဲ့တဲ့နှစ်ပတ်လောက်လားကျွန်မတို့သင်းဥဆရာဆက်ဆံပြီးပြောတယ်လို့ဘသူပြောတာလဲဆိုတော့အရေးကြီးတယ်။ဖျားစီကဂတိတော်တကယ်တေချာလားဆိုတော့အရေးကြီးတယ်။ဖျားစီကနေတေချာပါစေဖျားဘက်ကတော်ဝင်ကြီးမှာဖြစ်တယ်။အကြောင်းဖျားစီကတေချာတယ်ဆိုရင်ဒါဆိုဘာလို့မပြေဆုံးသေးတာလဲတချို့ကတိတော်တွေမပြေဆုံးသေးတာကလေဖျားရဲ့အချိန်မရောက်သေးလို့လည်းဖြစ်နိုင်တယ်။ဒါကြောင့်မပြေဆုံးတော့မှမဟုတ်ပဲနဲ့ဖျားအချိန်မရောက်သေးတဲ့အခါမှာတချို့သောကတိတော်တွေအသင်သက်တာမှမပြေဆုံးတာလည်းဖြစ်နိုင်တယ်။လက်ရပဲလက်ဝဲဘက်ကိုပြောပေးရအောင်အချိန်မရောက်သေးတာလည်းဖြစ်နိုင်တယ်လက်မလျှော့နဲ့လို့ကျွန်တော်ပြောရအောင်။အာမင်။ဖျားကသူ့အချိန်နဲ့သူ့အလုံးလုံးတော့ဖျားဖြစ်တယ်။ဒါဆိုရင်ထိုကဲ့သို့ဂတိတော်ဖျားပေးထားရတဲ့နဲ့တချို့သောအရာတွေကဘာလို့မပြေဆုံးတာလာလဲဆိုတဲ့ခေါင်းစဉ်အောက်မှာတချို့ကျွန်မဆွေးနွေးခြင်းသောအရာပထမအချက်အနေနဲ့ဣသရေလလူမျိုးများရဲ့အတ္တတော်ကိုကျွန်မဆွေးနွေးခြင်းတယ်ဣသရေလလူမျိုးများပေါ်မှာဖျားပေးတဲ့ဂတိတော်ကဘာလဲဆိုတော့ဘာနိုင်ဘာကိုအပိုင်သိမ့်ဖို့လဲခါနန်ပြည်နော်ကျွန်ခံရကနေဖခင်ကငါကယ်ထုတ်ပြီးတော့နို့နဲ့ပြားရိပ်စီးတယ်ခါနန်ပြည်ကိုအပိုင်သိမ့်ပိုက်မယ်လို့ပြောတဲ့အရာကဖခင်ရဲ့ဂတိတော်ဖြစ်တယ်ကတိပေးတော်သူကဘာတူလဲဖျားဖြစ်တယ်ဖျားကကတိတည်တော်ဖျားလားကတိမတည်တော်ဖျားလားကတိတည်တော်ဖျားဟုတ်တယ်ဘေတော်မှာဖျားကသစ္စာမပြတ်တော်ဖျားဖြစ်တယ်ဒါဆိုရင်အကုတုပြန်နဲ့ထွက်လာတဲ့ဣသရေလလူမျိုးတွေအားလုံးခါနန်ပြည်ရောက်လားမရောက်ဘူးဆိုဖျားမားမယ်ထင်လားယုံကြည်ဣသရေလလူမျိုးတွေမားမယ်ထင်လားကျွန်တော်ပြန်ဆန်းစစ်ဖို့အရေးကြီးတာဖျားကတော့သစ္စာမပြတ်ဘူးဖျားကကတိမပြတ်ဘူးဆိုဘာလို့မရောက်တာလဲတဲ့အတ္တမှာလဲထိုကဲတော့ရှိနိုင်တယ်။ဘာဖြစ်လို့လဲ။တော့တောလဲရကျန်ဆက်လေးအခန်းကြီးဆက်လေးအငယ်20နဲ့23ကိုအရင်ဖတ်မယ်ဆိုရင်ဟုတ်ပြီအတူတကွဖတ်ရအောင်။ငါဘုံတော်ကို၎င်းအေကုတုပြည်မှစ၍ဤတော၌ထူးဆန်းသောတကိုးတော်ကို၎င်းမြင်ရသောလူအပေါင်းတို့သည်ငါစကားကိုနားမထောင်ဆယ်ချိန်တိုင်းအောင်ငါကိုစုံစမ်းသောကြောင့်သူတို့ဘိုးဘေးတို့အားငါချိန်ဆိုသောပြည်ကိုအကယ်စင်စစ်သူတို့သည်မမြင်ရကြငါကိုမယိုမသိပြုတ်သောသူတစ်စုံတစ်ယောက်မှမမြင်ရဆက်ပြပြင်နော်ဒီမှာသူတို့ဘိုးဘေးတို့အားငါချိန်ဆိုသောပြည်ဖျားကိုယ်တိုင်ကသင်တို့ကိုငါပို့မယ်လို့ချိန်ဆိုသောပြည်ဖြစ်ပေမဲ့သူတို့သည်မမြင်ရဘူးတဲ့ငါကိုမယိုမသိပြုတ်သောသူဘယ်သူမှမမြင်ရအရှိမှပြန်ကြမဟုတ်အရှိကိုပြန်သွားမယ်ဆိုရင်ငါစကားကိုနားမထောင်ဆယ်ချိန်တိုင်အောင်ငါကိုစုံစမ်းတယ်။ဒါဆိုအဲ့ဒီဂတိတော်ကိုမသိမ့်ပတ်ရတဲ့အရာကဘာလို့လဲဆိုသူတို့ဒီတောလန်ခီးမှာဖျားစကားကိုမနာခံတော့ကြောင်ဖြစ်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်ကျွန်တော်ရဲ့အတ္တမှာတချို့ဂတိတော်တွေကိုမသိမ့်ပိုက်နိုင်တဲ့ပြောရမယ်ဆိုရိုပေါက်ကဘာဖြစ်လဲဆိုမနာခံခြင်းလည်းဖြစ်နိုင်တယ်။ဖျားကဂတိတော်ကိုအပိုင်သိမ့်ပိုက်ခြင်းစေခြင်းနဲ့ဒါမဲ့ကျွန်တော်တို့ကဖျားပြောတဲ့အရာကိုမနာခံတဲ့အခါမှာဒါမို့ကျွန်တော်ရဲ့ခေါင်းဆောင်တွေကျွန်တော်ရဲ့အထက်မှာရှိတဲ့လူကိုမနာခံတဲ့အခါမှာဂတိတော်ကအယံနင်းနေပေမဲ့မရတဲ့အရာတွေလည်းရှိနိုင်တယ်။ဒါမဲ့ဖျားကယနေ့ကျွန်တော်ဒီအရာပြောတဲ့အခါမှာဖျားကလေတင့်ကိုဂတိတော်သိမ့်ပိုက်စေခြင်းလို့လို့ဒီအချက်လေးနော်ဒါလေးလုတ်လိုက်ရပြီဆိုတော့လိုအပ်တဲ့အချက်ကိုပြောတာဖြစ်တယ်။အဲ့ဒီအချက်ကိုသင်ပြုတ်ပြင်လိုက်တာနဲ့ချက်ချင်းဂတိတော်ကိုအပိုင်သိမ့်ပိုက်ဖို့ဘုရားကဂတိပေးပြီးသားဖြစ်တယ်။ဒါကြောင့်ကျွန်တော်လက်ရဘက်လက်ဝဲဘက်ကိုပြန်ပြောရအောင်များများဝန်ခံမယ်နော်ဒီနေ့မနာခံခြင်းနဲ့ဂတိတော်ကိုမလက်လွတ်ပါနဲ့လို့ကျွန်တော်လက်ရဘက်လက်ဝဲဘက်ကိုပြောရအောင်။အာမင်။တခါလေကြရင်နော်မနာခံခြင်းကသင်ရဲ့ကောင်းချီးအားလုံးကိုအကုန်လုံးဆုံးရှုံးစေတဲ့အရာဖြစ်သွားနိုင်တယ်။နော်နောက်တစ်ချက်ကကျွန်တော်တောလေရချမ်းပဲခန်းကြီး14အငယ်30မှာဆိုရင်ငါဒီမိတော့ပြိုင်နိုင်တဲ့တို့ကိုနေရာချမိဟုငါချိန်ဆို၏ထိုပြီတော့အလုံးတူတူကဖတ်ရအောင်ကာလမ်နှုတ်ဤသားယောရှုမတပါအဘယ်သူမြမဝင်ရဒီမှာလဲတွေ့ရတယ်နော်ငါချိန်ဆိုထားတယ်တဲ့ဒါပေမဲ့ကာလမ်နဲ့ယောရှုမတပါဘယ်သူမှမဝင်ရဘူးတဲ့နောက်ထပ်ကျမ်းပိုက်အနေနဲ့ဟေပြဲခန်းကြီး3အငယ်18:19ဟေပြဲဩဝါစာခန်းကြီး3အငယ်18:19မှာဆိုရင်ဘာလို့မဝင်ရလဲဆိုတော့မနာခံခြင်းကြောင့်လည်းဖြစ်တယ်။ဖျားရှိမှငီးတွားသောကြောင့်လည်းဖြစ်တယ်။ပြီးတော့ဟေဘဲ38:19မှာဘာတွေ့ရလဲဆိုတော့သူတို့ဟာဘာလို့မဝင်ရလဲဆိုတော့သင်တို့ဒီငါဤချမ်းသာတဲ့သို့မဝင်ရကြဟုချိန်ဆိုတော်မူသောသူတို့ကမယုံကြည်သောသူမှတပါအဘယ်သူနည်းတို့ဖြစ်၍သူတို့သည်မယုံကြည်သောကြောင့်သာမဝင်နိုင်လေကိုငါတို့သိကြ၏မယုံကြည်ခြင်းကလည်းကျွန်တော်တို့ဂတိတော်ကိုဝေးကွာစေနိုင်သောအရာဖြစ်တယ်ဖယားကဂတိတော်ကိုအပိုင်သိမ့်ပိုက်မယ်လို့ပြောပေမဲ့เนาะဖယားကသွားပြီး
ခါနံပြိုသွားစုံစမ်းခိုင်းတဲ့ဣသရေလခေါင်းဆောင်12ယောက်ထဲမှာ10ယောက်ကဖြစ်နိုင်မှာမဟုတ်ဘူးသူတို့ကအရန်အကောင်ကြီးတယ်ငါတို့ကတသေးလေးနဲ့အကောင်လို့ဖြစ်တယ်တိမ့်ပိုက်နိုင်မှာမဟုတ်ဘူးလို့သူတို့ကယုံမယုံချီပဲနဲ့ပြန်ပြီးအကုတုပြိုပြန်လှဲ့ဖို့သူတို့ကစပြီးတော့မောရှင်နဲ့အာရုံကိုပုံကန်တဲ့အခါမှာဖခင်ကငါလုံနိုင်တာကိုမင်းတို့ကမယုံကြည်တာလားအဲ့ဒီအရန်ချီးတဲ့ဆိုတဲ့လူတွေလောက်ငါကတကိုးမချီးဘူးလားဖခင်ကအရန်စိတ်ဆိုးပြီးတော့ရတယ်မင်းတို့မယုံချင်ရတယ်မင်းတို့ဝင်ရမှာမဟုတ်ဘူးယုံချီတဲ့နှစ်ယောက်ပဲဝင်ခွင့်ပေးမယ်သူအဲ့ဒီနှစ်ယောက်ကယောရှုနဲ့ကာလက်ပဲနော်သူတို့ကတောင်းကြံပြီးတော့ဟာငါတို့ကိုယ်တည်းတေဖို့ဒီနိုင်ငံဒီအထိခေါ်လာတာလားခုခေါင်းဆောင်ရေးမယ်ပြန်သွားမယ်တဲ့အကုတုပြိုဘာလို့ဆိုအဲ့ဒီနိုင်ငံငါတို့တိမ့်ပိုက်နိုင်မှာမဟုတ်အောင်မြင်မှာမဟုတ်ဘူးလို့ပြောတဲ့မယုံချီတဲ့သူတွေအားလုံးကိုဖခင်ကရတယ်မင်းတို့မယုံချီတဲ့မင်းတို့ပြောတဲ့အတိုင်းပဲမင်းတို့ကိုတော်တဲ့မှာမသေးမချင်းဖခင်ကနှစ်40ပြန်လဲပတ်စီတယ်ကတိတော်ကိုတိမ့်ပိုက်တဲ့နှစ်ယောက်ယောရှုနဲ့ကလည်းသူတို့ကတော့ငါတို့ကအဲ့လိုမပုံခံနဲ့တဲ့ဖခင်ကငါတို့ကိုအောင်မြင်ခြင်းပေးမယ်ငါတို့ဟာတိမ့်ပိုက်နိုင်မယ်လို့ဖခင်ရှေ့မှာယုံချီခြင်းနဲ့မတက်ရက်တဲ့နှစ်ယောက်ပဲခါနန်ပြည်ကိုဝင်ခွင့်ရတယ်ကျန်တဲ့ငယ်မျိုးဆက်တစ်တွေကလွဲလို့အဲကုတုပြည်ကနေထွက်လာတဲ့သူတွေဘယ်သူမှမဝင်ရဘူးအကြောင်းဒီနေ့မှာကျွန်တော်ရဲ့အသက်တာမှာယခုလက်ရှိအခြေအနေမှာဖြစ်နိုင်တော့မှာမဟုတ်ဘူး။ဟာအခြေအနေနဲ့ဟာသူတို့ကဘလို့အခက်ခဲတွေရှိတာ။ဟာဘလို့ကုံစင်းတော့ဘလို့စီးပွားရေးမဖြစ်နိုင်တော့မှာမဟုတ်ဘူးလို့သင်ပြောလိုက်တဲ့အရာအတိုင်းကလေသင်ကိုယ်သင်ပြောတာထင်ပေမဲ့အဲ့ဒါကဖခင်ကငါ့ကိုမယုံကြည်ဘူးလို့ခံစားစေတဲ့အခါမှာမယုံကြည်ခြင်းအဖြစ်သင်ရဲ့ဂတိတော်တချို့ကိုသင်လက်လွတ်ဆုံးရှုံးရတာဖြစ်တယ်။အကြောင်းလက်ရပဲလဲဝဲပဲပြန်ပြောမယ်မယုံကြည်ခြင်းအဖြစ်ကတိတော်ကိုလက်လွတ်မခံနဲ့လို့ပြန်ပြောပေးပါအောင်အာမင်ဘာလို့ဒီနေ့အများကြီးပြောခိုင်းလဲဆိုတော့ကျွန်မတို့ဖယ်ရှားရမယ့်အရာတွေဖြစ်တော့ကြောင်းဖြစ်တယ်ကျွန်မကိုကျွန်မလည်းပြောတယ်တခါလေကြအခြေအနေတွေကြည့်ပြောအော်အရန်လက်ကြာနေပြီဆိုတော့ကတိတော်တွေကဖြစ်လာတော့မှာမဟုတ်ဘူးထင်တယ်ဖြစ်နိုင်ခြေလဲဘာမှမမြင်ရဘူးလက်တဆုပ်ခန့်ရှိတဲ့တိမ်တိုက်မပြောနဲ့ပိုးတော်ဆိုးသွားတယ်ဖျားပေးတဲ့ကတိတော်ကဒီဘက်မှာဆိုရင်အခုကကွာဟိုဘက်ရောက်နေတယ်လို့တော့ခံစားရတယ်။ opposite ပိုးပိုးတော်ဝေးသွားတယ်လို့ခံစားရတဲ့ခါမှာကျမတို့ကလေဣသရေလလူမျိုးတွေကိုချစ်ရင်သာအာသူတို့အလားလေးတော့မယုံကြည်ဘူးပြောတာ။ဒါပေမဲ့လက်ရှိကျမတို့လည်းအဲ့လိုပဲနော်။လက်ရှိကျမတို့ရဲ့အခြေအနေလည်းအဲ့လိုပဲ။ကျမတို့ကအခြေအနေတွေချစ်ပြီးမချမ်းမာတော့ဘူးထင်တယ်။ဖျားကငါ့ကိုကောင်းချီးပေးလို့မရတော့ဘူးထင်တယ်။ဘာလို့လုံးမရတော့ဘူးထင်တယ်လို့ပြောလိုက်တိုင်းကဣသရေလလူမျိုးတွေကဖျားကိုမယုံကြည်လို့ပြောတာနဲ့တူတူပဲဖြစ်တယ်ကျမတို့လေ။ဒါကြောင့်ယနေ့ဖခင်ကမယုံကြည်ခြင်းဟာငါ့ကိုဝမ်းနည်းစေတယ်။အကြောင်းတင့်ကိုတင်တင်နဲ့ပြန်ပြီးတော့စမ်းစစ်ရအောင်။ဒီနောက်ထပ်ကျမ်းပိုက်အနေနဲ့ဟေဘရဲ3:23เนาะ။ဟေဘရဲအခန်းကြီး3ဟုတ်ပြီအားလုံးတူတူကဖတ်ရအောင်။ငီအကိုတို့တင်တို့ဒီအသက်ရှင်တော်မူသောဖခင်သခင်ထံတော်မှာထွက်သွားသောအားဖြင့်မယုံကြည်တတ်စိုးငစ်သောစိတ်နှလုံးမရှိစေခြင်းကတတိပြုကြလောဒူစီအီလှဲ့ဖျားခြင်းအဖြစ်တင်းတို့စိတ်နှလုံးမခိုင်မာစေခြင်းကယနေ့ဟူ၍ခေါ်ဝေါ်တော်အချိန်နေ့တိုင်းအစဉ်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနှိုးဆော်ကြလောအရှိမကျွန်တော်ပြန်ကြည့်မယ်ဆိုရင်ဖျားသခင်ထံတော်မယုံကြည်ခြင်းနဲ့ဖျားစီကနေထွက်မသွားတော်သူဖြစ်ဖို့တတိပြုပါတဲ့ပြီးတော့စိုးငစ်ပြီးတော့စိတ်နှလုံးမရှိပါနဲ့တဲ့ပြီးတော့ခိုင်မာသောစိတ်နှလုံးမရှိနဲ့ဣသရေလလူမျိုးတွေကိုဖခင်ကလယ်ဘင်းခိုင်မာသောအမျိုးလို့ပြောတယ်။အရင်တော့ကသူတို့နဲ့ကျမနှိုင်းရှင်တဲ့ခါမှာကျမဣသရေလလူမျိုးတွေပဲအရန်လယ်ဘင်းခိုင်မာတယ်လို့ထင်နေတာ။ဒါပေမဲ့တကယ်ကိုဖခင်ပြလာတဲ့ခါမှာကျမကိုလည်းအရန်မာကြောတဲ့သူတွေဖြစ်တတ်တယ်နော်။ဒီမှာရှိတဲ့လူကတော့မဟုတ်ဘူးထင်တယ်။ကျမတယောက်ထဲလာတော့မသိဘူး။ကျမတို့ကမာကြောတဲ့အရာတွေအများကြီးရှိတယ်။နော်ဒီကာလကိုလည်းဖခင်ပြောမယ်ဆိုရင်ကျမဒီလောက်ထိလောက်ခါချင်းတွေကြုံတွေ့တာ။ဟာကျမတို့ကတခြားဒီအချိန်နေမှာအသက်မရှင်မဲနဲ့ဟိုးတခြားနေရာတစ်ခုကနေပြန်ချိတယ်ဆိုရင်တော့မြန်မာပြည်မှာရှေ့ယုံကြည်သူတွေဒီလောက်လောက်ခါချင်းတွေကိုဗစ်တွေလည်းကြုံတယ်အမျိုးမျိုးကြုံတယ်ဆိုတော့အရန်နှိမ့်ချမှာပဲလို့ထင်တယ်ဆိုရင်ကျွန်တော်မနှိမ့်ချနိုင်သေးတဲ့အရာတွေအများကြီးရှိတယ်။ဖခင်ကဒီလောက်လောက်ခါနေတာကျွန်တော်ဆိုဟာဒီလောက်တောင်ဖခင်ကဝါနင်းတွေပေးနေပြီဆိုအရန်ပြတ်ဝုတ်ပြီးတော့အရန်ကိုနှလုံးသားတွေပြုတ်ပြင်ချမှာပဲလို့မျောလင့်ပေမဲ့မဖြစ်လာတော့ရတဲ့အများကြီးရှိတယ်။ကျွန်တော်ရောဣသရေလလူမျိုးတွေနဲ့ဘာထူးလို့လဲတော့ပေါ်အောင်ဆိုးမလားမသိဘူး။ဘေးကလည်းရပဲလေဝဲဘက်ကိုပြောရအောင်။ဣသရေလလူမျိုးတွေနဲ့တူတူပါပဲလို့ကျွန်တော်ပြောပါအောင်။ခါလေကျန်ကွာကျန်းစာထဲမှာကြင်သူတို့ပဲအရန်ဆိုးနေတယ်လို့လို့ပေါ့။ဟာလေဘင်းခိုင်မာလိုက်တာ။ဟာမာကြောလိုက်တာ။အမလေးနှလုံးသားတွေဘလောက်ဆိုးငစ်တာလဲ။ပြောနေတဲ့အချိန်မှာဖခင်ကလေကျွန်မကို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 ပြန်ပြောတယ်လို့ခံစားရတယ်။ကိုကိုကိုလည်းစမ်းစစ်ပါအောင်။ငါဘလောက်လှုပ်ပြမှနင်တို့ကဒူးထောင်းပါလဲ။ငါဘလောက်လှုပ်ပြမှနင်တို့ကကြောက်ပါလဲ။တကယ်ဆိုကျွန်မတို့ခုချိန်မှာဖခင်ကမြင်ရတဲ့အရာအလုံးနဲ့ကျမတို့ကို
နီးမျိုးစုံနဲ့လုပ်နေတာနော်အချိန်ပေးနေတာအာမြင်ရတဲ့အရာတစ်ခုမှမတည်မြဲဘူးဆိုတာကိုဖယားကမတိတိတဲ့နီးလန်းနဲ့ကျွန်တော်ကိုပြနေတာရာသီဥတုတွေအဖြစ်လဲဖယားကအခွင့်ပေးပြီးပြနေတယ်နော်ဖြစ်နေတဲ့အခြေအနေတွေအားလုံးကျွန်တော်အနိဋ္ဌယုံတစ်ခါမှမမြင်ရမြင်ရမယ်မထင်တဲ့အရာတွေအများကြီးရကျွန်တော်ရှေ့မှာအကုန်မြင်နေရတဲ့အချိန်မှာဖယားကဘာကိုပြောနေရလဲငါစီပြန်လာရမယ့်အချိန်ဖြစ်တယ်နှိမ့်ချရမယ့်အချိန်ဖြစ်တယ်အခွင့်လွှတ်ရမယ့်အချိန်ဖြစ်တယ်နှလုံးသားပြင်ဆင်ရမယ့်အချိန်ဖြစ်တယ်လို့ကျွန်တော်ကိုပြောနေရဒါဆိုကျွန်တော်အားလုံးအဲ့ဒီနှလုံးသားရှိကြလားဆိုရင်ကျွန်မမှအစမရှိနိုင်တဲ့အချိန်တွေအများကြီးရှိတယ်ဒါကြောင့်ယနေ့ဣသရေလလူမျိုးတွေနဲ့ကျမတို့မထူးပါဘူး။ဒါကြောင့်အခုချိန်မှာဣသရေလလူမျိုးတွေကတိတော်မဝင်ရတကယ်တို့ယနေ့ကျမတို့ရဲ့အသက်တာမှာဖခင်ကကျမတို့နိုင်ငံမှာပြုတ်ချင်တဲ့အရာတွေမမြင်ရတော့သူမဖြစ်ဖို့ကျမတို့ဒီပြုတ်ပြင်ဖို့အကောင်းဆုံးသောအချိန်ဖြစ်တယ်။မခိုင်မာဖို့ရန်အတွက်အရန်ရေးကြည့်တယ်။လယ်ဘင်းခိုင်မာခြင်းနော်ပုံကန့်ခြင်းဖခင်ရှေ့မှာယုံရှာပွေတဲ့အရာတွေပြည့်နှက်ခြင်းကနေကျမတို့ပြန်လဲဖို့အရာဖြစ်တယ်။လေရပဲလေဝဲပဲပြောရအောင်အလိုအဆုံးသောဆေးကိုဖျားပေးတာပါလို့ပြောပြပါအာမင်ဘာဖြစ်လို့လဲဆိုအဲ့ဒါဖယ်ရှားမှကောင်းကြီးရလာမှလေနော်ခုနကျွန်မအရှိမဖတ်ပြီးပြီးငါလိုတော့ဒီတဲ့ဒူးဆိုင်ကိုဖယ်ရှားပြီးနှိမ့်ချပြီးတော့ငါမျက်နှာကိုရှာရင်တဲ့အဲ့ဒီကတိတော်လာမယ်ဆိုတော့မချားချင်လဲကျွန်မအဲ့ဒီ step ကိုတော့လုံးဝကျော်လို့မရဘူးကျမတို့ပြုတ်ပြင်ကိုပြုတ်ပြင်ဖို့အရန်ရေးချင်းနေပြီနှိမ့်ချဖို့အရန်ရေးချင်းနေပြီကျမတို့နိုင်ငံအတွက်ကောင်းချင်းမြင်ချင်တယ်ဆိုရင်ကျမတို့နိုင်ငံဖရားရဲ့မျက်နှာသာကိုကျမတို့မြင်ချင်တယ်ဆိုရင်ကျမတို့နိုင်ငံကိုဖရားချီးမြှောက်ချင်းမြင်ချင်တယ်ဆိုရင်ငါနာမဖြစ်သမုတ်တော်ကျမတို့ဖရားကစောင့်နေတာကျမတို့အသက်တာကအရန်ရေးချင်တာဖြစ်တယ်ဒုတိယဥပမာအနေနဲ့အေလိရဲ့အသက်တာကိုကျမပြောချင်တယ်အေလိဆိုတာရှမွေလရဲ့ဝိငင်ဖခင်နော်ရစ်ဘရဟိတ်ဖြစ်တယ်အေလီကယေဘရဟိဖြစ်ပေမဲ့သူ့ရဲ့သားသမီးတွေကဖယားရှေ့မှာမမှန်ကန်တဲ့အခါမှာဖယားကအာဒီယေပူဇော်သောအရာတွေကိုစားတယ်ဖယားရှေ့မှာမကောင်းသောအရာကိုလုပ်တဲ့အခါမှာဖယားလိုချင်တဲ့ပုံစံနဲ့အေလီကသူ့သားသမီးတွေမဆုံးမတဲ့အခါမှာဖယားကဗာပြောလဲဆိုတော့ဓမ္မရာဇဝင်ပထမဆောင်ခန်းကြီး2အငယ်29နဲ့30ဒုတိယကဖယားအောင်ငါအိမ်၌ငါစီရင်သောယေငါပူဇော်ငါပူဇော်တကာကိုအဘဲကြောင့်ခြေနှစ်ကန်တနီငါဤလူဣသရေလအမျိုးသားတင်လူသောပူဇော်တကားရှိသမျှတို့တွင်အမျက်ဆုံးသောအရာကိုဝါစွာစား၍တီဤသားတို့ကိုငါအပေါ်မှာအဘဲကြောင့်ချီးမြှောက်သည်ထိုတို့ပြုသောကြောင့်ဣသရေလအမျိုး၏ဖျားသခင်ထာဝရဖျားမိန်တော်မူသည်ကတိအမျိုးတိအပ၏အမျိုးသည်ငါရှေ့မှအစဉ်သွာလာရလိမ့်မည်ဟုငါဆိုမိတော်လဲတဖန်ထာဝရဖျားမိန်တော်မူသည်ကထိုကတိသည်ငါနှင့်ဝေးပါစေငါကိုချီးမြှောက်တော်သူတို့ကိုငါချီးမြှောက်မည်ငါကိုမထင်မဲ့မြင်ပြုတော်သူတို့သည်ကိုယ်အတည်းပြတ်ချလိမ့်မည်အရှိမကျွန်တော်ပြန်ကြည့်မယ်ဆိုရင်တင့်ရဲ့သားတွေကိုတဲ့ဆက်ပြပေးပါဦးငါရဲ့အထက်မှာတင့်ဘာလို့ချီးမြှောက်တယ်လဲတဲ့ဒါကြောင့်နဲ့ဟုတ်ပြီအဲ့ဒါလေးပြပေးပါတော့တင့်အမျိုးတင့်အပားရဲ့အမျိုးဒီငါရှေ့မှာအစင်သွာလာရလိမ့်မည်ဟုငါဆိုမိတော်လဲတဲ့ဖခင်ကဘယ်တော့မှဂတိမဖြတ်တော်ဖခင်ဖခင်ကဂတိတည်တော်ဖခင် तू ပြောရင်ပြောတဲ့အတိုင်းဖြစ်တော်ဖခင်ဖြစ်တယ်ဒါပေမဲ့ယနေ့ဖခင်က तू ရဲ့ပြောတဲ့အရာကိုမလိုက်နာတဲ့အခါမှာဟုတ်ပြီအေလိကိုဖခင်ပေးတဲ့ဆွေစဉ်မျိုးဆက်ကောင်းကြီးရှိတယ်အဲ့ဒီမျိုးဆက်ကောင်းကြီးကပါလေတင်တို့မျိုးဆက်တခုလောက်ယေဘရဟိအမျိုးဖြစ်ရမယ်ငါကောင်းချီးပေးမယ်တင်တို့ဆွေအမျိုးတွေကငါရှေ့မှာအမြဲတမ်းမျက်နှာသာရမယ်ငါအတုံးပြုတဲ့သူဖြစ်မယ်လို့ကောင်းချီးဂတိတော်ကိုရပြီးသားဖြစ်တယ်ဒါပေမဲ့ဒီအချိန်မှာသူကဘာပြောလဲအဲ့လိုငါပြောမိတော်လဲတဲ့ကျမတို့အသက်တာမှာဖခင်ကထိုကဲတော့မပြင်ဖို့ရန်အတွက်အရေးကြီးတာဖြစ်တယ်ဖခင်နှလုံးသားပြောင်းလဲတော့တာမဟုတ်ဘူးကျမတို့ဘက်ကဖခင်ရဲ့လိုချင်တဲ့အသက်တာနဲ့အသက်မရှင်တဲ့အခါမှာတချို့တော့ဆွေစဉ်မျိုးဆက်ကောင်းကြီးတွေကျွန်တော်လက်လို့ရတတ်တယ်။ဒါကြောင့်ယနေ့ငါဆိုမိတော်လဲဆက်ချိမယ်ဆိုရင်ငါကိုချီးမြှောက်တော်သူကိုပဲငါချီးမြှောက်မယ်တဲ့။ငါကိုမထင်မဲ့မင်းပြုတ်တော်သူဟာဂုံအတရေပြက်ရလိမ့်မယ်။ချီးမြှောက်ပိုင်ခွင့်နှိမ်ချပိုင်ခွင့်ကဘုရားတပါးထဲမှာပဲရှိရဖြစ်တယ်။တခါလေကြိုက်လေကျွန်တော်ရဲ့အတ္တမှာလမ်းတွေပိတ်နေတာတို့ဘုရားချီးမြှောက်ခြင်းမခံစားရတာတို့ကျမတို့ကတခါလေကြလူလို့ထင်တတ်တယ်။သူ့ကြောင့်ဥပမာအလောက်ကင်မှာဆိုလေ तू ရှိနေလို့ तू ကငါနေရာကိုယူနေလို့ဒါမှမဟုတ်အာ तू ကငါကိုမတရားဆွတ်ဆွဲနေလို့ဒါမှမဟုတ်ဟာငါတို့လူကငါတို့ဆရာမမြင်တာငါရဲ့မိဘကြောင့်ငါလမ်းတွေပိတ်နေတာ
ဒါမို့ဒီခေတ်အခြေအနေနိုင်ငံရေးကြောင့်စီးပွားရေးမကောင်းလို့ငါလမ်းတွေပိတ်နေတာငါအသက်တာမှာချီးမြောက်ခြင်းမရောက်တာလို့ကျွန်တော်ကလေလူပုတ်ကိုလားကိုမိဘလားကို background လားအလုပ်ကိုင်းမှာရှေ့ကိုရဲ့လုံဖော်ခိုင်ဖက်လားကျွန်တော်ကအပြစ်တင်တတ်တယ်ဒါပေမဲ့လေရှင်းလင်းစွာကျွန်တော်တီးရမယ့်အရာကဖယားတင့်ကိုပေးတဲ့ဂတိတော်ကိုဘယ်လူပုတ်ကိုဘယ်နှဆိုးဘယ်အခြေအနေကမှဖယားစီကနေတင့်စီကနေဖယားအဲဒီအရာတွေကိုလူယူနိုင်တာမဟုတ်ဘူးအာမင်ဒီနေ့ကျွန်တော်ပြန်ပြောမယ်နော်တင့်ပေါ်မှာပေးတဲ့ဘုရားဂတိတော်တွေမပြည့်စုံခြင်းကတယောက်ယောက်ကြောင့်တယောက်ယောက်ကဖျက်ဆီးလိုက်လို့အခြေအနေကြောင့်နိုင်ငံရေးစီးပွားရေးကြောင့်ဘလို့မကောင်းလို့ဘယ်မိဘကြောင့်လို့တင့်ထင်နိုင်တယ်ဒါပေမဲ့ယနေ့ဘုရားကဒီနေ့အတွက်ကျွန်မကိုအဓိကပြောစေတော့ရာကတင့်ပေါ်မှာဘုရားပေးတဲ့ဂတိတော်ကိုဘယ်သူမှခိုးယူလို့မရဘယ်လူပုဂ္ဂိုလ်မှလည်းခိုးယူလို့မရဘူး။နတ်ဆိုးကလည်းဖျက်ဆီးလို့မရဘူး။နိုင်ငံရေးစီးပွားရေးဘယ်အခြေအနေကမှတင့်ပေါ်မှာပေးတဲ့ဖျားဂတိတော်တစ်ခုမှခိုးယူလို့မရဘူး။ဖျားပေးမယ်ဆိုပေးတာပဲဖြစ်တယ်။အဲလို့ဆိုအရာခတ်သိန်းကိုချုပ်ကင်ထားတဲ့သူကဖျားဖြစ်တယ်။ဗျာဒိတ်ချမ်းထဲမှာဘသူမှမဖွင့်နိုင်တော့ဘသူမှမပိတ်နိုင်တော့အရာကိုကင်တော့သူကဖျားဖြစ်တယ်တဲ့။အာမင်။တကယ်လို့သာဖျက်ဆီးခွင့်ရတယ်ဆိုရင်ကျမ်းစာထဲမှာယောသရဲ့အခြေအနေကိုကြည့်ပါယောသပ်ပေါ်မှာဖျားပေးတဲ့ဂတိတော်ကဘယင်ဖြစ်လာဖို့ဖြစ်တယ်။ဒါပေမဲ့အဲ့ဒီဖြစ်လာဖို့ပြောတာနဲ့တင်အဲ့ဒီယူပါယုံဂတိတော်ကိုအကိုတွေကဖျက်ဆီးဖို့စပြီးချမ်းစီတယ်။အားလုံးသိပြီးသားဖြစ်တဲ့အတွက်ရေတွင်းထဲမှာခြားတယ်။အဲ့ဒီဂတိတော်နဲ့ခုနကျမပြောသလိုဖျားရဲ့ဂတိတော်ကဘယင်ဖြစ်လာမယ်။လောလောဆယ်သူဘယ်မှာရောက်နေလဲ။ရေတွင်းထဲမှာရောက်နေလဲ။အကိုတွေကဖျက်ဆီးလို့ရမယ်လို့ထင်လို့ဖျက်ဆီးတာလေနော်။ပြီးတော့ရောင်းစားလိုက်တယ်ပြီးတော့ပေါတိပါမျိုးသမီးအဖြစ်ထောင်ထဲမှာရောက်တယ်လူဖြစ်စည်းလို့ရရင်ရောသက်ဘယင်ဖြစ်လာဖို့အကြောင်းလုံးဝမရှိဘူးဒါကြောင့်လူကိုကျွန်တော်တို့ကထားလေသူ့เจ้าဒီလိုအခြေအနေเจ้าဒါမှမဟုတ်ငါဒီနေရာမှာရှိရင်တော့ဘယင်ဖြစ်အောင်မှာအခုရောင်းစားခံရလို့လေနေရာเจ้าအာငါကထောင်ထဲမှာရောက်သွားတယ်ဆိုတော့ဘလို့လို့ငါဘယင်ဖြစ်နိုင်တော့မှာလဲငါကထောင်သားရာဇဝင်မကောင်းတဲ့လူဖြစ်သွားပြီ။ဒါပေမဲ့ဘုရားပေးတဲ့ဂတိတော်ကိုသူ့အကိုတွေလည်းမဖျက်ဆီးနိုင်ဘူး။ဘယ်နှဆိုးကမှလည်းမဖျက်ဆီးနိုင်ဘူး။ပေါတိဖာကလည်းမဖျက်ဆီးနိုင်ဘူး။ဘယ်အရာကမှမဖျက်ဆီးနိုင်ဘူးဆိုတာကျမ်းစာထဲမှာကျွန်တော်တွေ့ရတယ်။အချိန်တန်တဲ့အခါမှာအဲ့ဒီဂတိတော်ကပြည့်စုံကိုပြည့်စုံလာတာ။ဒါကြောင့်ယနေ့တင့်ပေါ်မှာဘုရားပေးတဲ့ဂတိတော်ကိုဘယ်လူပုဂ္ဂိုလ်မှဖျက်ဆီးလို့မရဘူး။နှဆိုးတွေကလည်းဖျက်ဆီးလို့မရဘူး။အချင်းတွေကလည်းဖျက်ဆီးလို့မရဘူးဖခင်ရဲ့အချင်းရောက်လာတဲ့အခါမှာလေခတ်သိမ်းသောအရာတငိတငိနဲ့ပြုတ်ဆုလာမှာဖြစ်တယ်ယောသရဲ့အသက်တာကျွန်တော်ကပ္ပဝချက်ခန်းကြီး55အငယ်5ကိုတစ်ချက်ပြထားပေးပါယောသသူ့အကိုအနေနဲ့တွေ့တဲ့အခါသူပြောလဲတင်တို့ဒီကျွန်ုပ်ကိုအီအရက်တော့ရောင်းလိုက်မိတော့ကြောင့်စိတ်မငြိုးငယ်ချာနေကိုကိုအမျက်မထွက်ချာနေအဲ့ဒီအချောင်းမူကအားလုံးတို့ကဖျက်အောင်အချောင်းမူကဖျားသခင်ဒီလူတို့အသက်ကိုစောင့်စေခြင်းကတဲ့နှုတ်ရှိမှာကျွန်ုပ်ကိုစေလွတ်တော်မူပြီယောသက်ကရောင်းစားခံရပြီးတော့အိမ်မက်ဖြက်စည်းခံရတယ်လို့ထင်ရပေမဲ့သူမြင်တဲ့အမြင်ကခြားနာတယ်သူကပြဿနာတွေမှာ तू ကမနေဘဲနဲ့အပြင်ကနေပြီးတော့အထက်ကနေဖះမြင်တဲ့အတိုင်းမြင်တဲ့အခါမှာအကိုတို့ရောင်းစားတာစိတ်မပူနဲ့တဲ့တကယ်ကဖះကကျွန်ုပ်ကိုဒီကတ်ယောဂတွေဒီလိုကတ်ကာလာရောက်လာမယ်အစာခေါင်းပါချင်ရောက်လာမယ်ဂျိုတိလို့ကျွန်ုပ်ကိုဂျိုပို့တာပါတဲ့ဒါကြောင့်ရောင်းစားခံရတယ်ရေတွင်းနဲ့ချခံရတယ်တခြားနိုင်ငံမှာရောက်သွားတာတောင်မှဖယားကသူ့ကိုဂျိုးပို့တာဖြစ်နေတာဒါကြောင့်ကျွန်တော်ကိုးကွယ်တော့ဖယားကလေရန်သူကိုတောင်အသုံးပြုနိုင်တယ်အခြေအနေတွေအားလုံးကိုအသုံးပြုနိုင်တယ်ဖယားကကစားနေဖယားကိုအဲ့လိုဥပမာပေးရကောင်းလားတော့မသိဘူးကစားနေကစားတယ်ဆိုကျွန်တော်ကဟုတ်လားပြီးဆိုပြီးတော့သူ့အကိုတွေကရောသက်ကိုအိမ်မက်ငါတို့ဖြက်စည်းနိုင်ပြီထင်တဲ့အရာကလေအပေါ်ကနေကြည့်နော်တကယ်တော့ဖယားရဲ့ကစားကွက်ထဲမှာအသုံးခံလိုက်ရတဲ့အရာပဲဖြစ်နေတာဖယားရဲ့ဂတိတော်ပြည့်စုံသွားဖို့အကိုတွေကိုဖယားကတုံးလိုက်တာပဲအခွင့်ပြုလိုက်တာပဲဟာကြောင့်ကျွန်တော်ကိုးကွယ်တော့ဖယားကအားလုံးရဲ့အထက်မှာရှိရတဲ့နောက်ဆုံး तू ကဖြစ်ပြက်နေတဲ့အခြေအနေပင်လင် तू ကလေကျိုးတင်ပြင်ဆင်ပြီးသားပဲထိုအရာတွေကိုဖျားသုံးနိုင်တယ်ဒါကြောင့်တင့်ပေါ်မှာဖျားပေးတဲ့ဂတိတော်တွေကိုတင်ရဖြက်စင်းပြီးမရောက်လာဘူးလို့ထင်နေဆိုရင်ယခုတင်ကြုံတွေ့ရတဲ့ပြဿနာအချင်းချက်ပင်လေဖျားပေးမဲ့ဂတိတော်ကိုတင့်ကိုတွန်းပို့တော့အရာဖြစ်နေဆိုတော့ဒီနေ့ပြန်ပြောချင်တာဖြစ်တယ်အာမင်အ
အချိန်နေမကောင်းတော့ဘူးလို့သင်ထင်နိုင်တယ်ဒါပေမဲ့ဝိငင်မျက်စိနဲ့တနေ့မှသင်ပြန်ချီးတဲ့အခါမှာအိုးတကယ်တော့အဲ့ဒီဂတိတော်ပြေဆုံးဖို့ဒီအရာတွေကိုဖျားကားငါ့ကိုဖျက်ဆီးစေပါလားဂတိတော်ရောက်လာဖို့ငါ့ကိုတွန်းပို့တဲ့အရာပါလားယောသက်ကဘယင်ရောက်လာဖို့သူသွားရတဲ့ step တွေပဲဖြစ်သွားတယ်ဒါကြောင့်ယောမ8:28မှာပြောလေဖျားသခင်ကိုချစ်တော်သူတည်းဟုသောအားလုံးတို့ကဖတ်ရအောင်ဖျားသခင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တငီတညွတ်တည်းပြုစုကြသည်ကိုငါတို့သိကြ၏ဖျားကိုချစ်တော်သင်အတွက်ဖျားရဲ့အကြံစီတိုင်းပဲခတ်သိမ်းသောအရာကတငီတညွတ်တည်းပြုစုနေရဖြစ်တယ်တငီတညွတ်တည်းပြုစုတယ်လို့ပြောတာကောင်းသောအရာတွေပဲမဟုတ်ဘူးနော်ယောသက်ရဲ့အသက်တာမှာဂတိတော်ကိုပြုစုတဲ့အထဲမှာအဆွဆွဲခံရတာလည်းပါတယ်။ရေတွင်းနဲ့ချခံရတာလည်းပါတယ်။ထောင်ထဲရောက်သွားတာလည်းပါတယ်။ဒီအရာတွေအားလုံးတင်မကမင်းနတာဘုရားရဲ့အတူရှိခြင်း။ဒါကြောင့်ခတ်သိမ်းသောအရာလို့ပြောတဲ့အထမှာကိုယ့်အတွက်ကောင်းတဲ့ထင်တဲ့အရာရောမကောင်းဘူးလို့ကိုယ်လူအနေနဲ့ခံစားရတဲ့အရာအားလုံးကဘုရားရဲ့ဂတိတော်ပြည့်စုံဖို့ပြုစုနေသောအရာပဲဖြစ်တယ်။ဒါကြောင့်ယခုချိန်မှာသင်ကြုံတွေ့တဲ့အရာအားလုံးကကတိတော်ပြည့်စုံမှုဖခင်ကပြုစုနေတယ်ဆိုတာကိုယေရှုတော်ချီးမွမ်းနိုင်တော်သူဖြစ်ဖို့ဖခင်ရှင်ကောင်းချီးပေးပါစေ။အဲ့ဒီအထဲမှာယောသက်ကိုဖခင်ကစစ်ဆေးနေတာဖြစ်တယ်။ယောသက်ရဲ့အသက်တာမှာကြုံတွေ့နေတဲ့အရာတိုင်းမှာယောသက်ဘလို့နှလုံးသားနဲ့တုံ့ပြန်လေ။ဖခင်ကယောသက်ကိုပြုစုနေတော်အရာဖြစ်တယ်။ဒီအရာတွေထဲမှာယောသက်ကဘာတွေကိုသင်ယူရလဲ။နာခံခြင်းတွေကိုသင်ယူရတယ်။ခါတိချင်းမရှိဖို့သင်ယူရတယ်။ကျမတို့ကလေဘဝမှာတခခုကြုံတွေ့လိုက်တာ ਨੇ ခါတီချင်းတွေမုံတီချင်းတွေဝင်လာတယ်။ဒါပေမဲ့ဒါဝိအယောသက်ကဒီအရာတွေအများကြီးကြုံတွေ့ပေမဲ့ तू ခါတီချင်းနဲ့ကင်းလွတ်အောင်အသက်ရှင်တယ်။နော်နာခံခြင်းကိုတင်ယူတယ်။ခွင့်လွတ်ခြင်းကိုတင်ယူတယ်။ကျယ်ဝန်းသောနှလုံးသားကို तू ကအဲ့ဒီမှာတင်ယူနေတာဖြစ်တယ်။ပြီးတော့ဆောင်ဆိုင်ခြင်းကိုလည်း तू တင်တယ်။စိတ်ရှည်ခြင်းတွေကိုတင်တယ်။နူးငံ့တိမ်မွေ့ခြင်းနဲ့ဖျားအချိန်ကို तू ကအဲ့ဒီကာလမှာဖျားကပြုစုပေးတာဖြစ်တယ်။အချိန်ဖြုံးခြင်းလုံးဝမဟုတ်ဘူး။ယနေ့သင်ဆောင်ဆိုင်ရတာဂတိတော်မပြည့်စုံလို့အရန်ကြားတယ်ဆိုရင်ဖခင်ဘာမှမလုပ်ဘူးလို့ထင်ရင်ဖခင်ကစက်ပစ္စည်းဆိုအပေါ်ရန်မဟုတ်ဘူး inner part ကိုပြုတ်ပြင်ပေးနေတာဖြစ်တယ်ယောသက်သက်သာချင်းဘာလို့မပြည့်စုံသေးတာလဲလို့အပြင်ကလူတွေကမြင်နိုင်တယ်သူကိုယ်တိုင်မြင်နိုင်တယ်73နှစ်လောက်နှစ်ပေါင်းများစွာကြာတယ်ဒါပေမဲ့အတွင်းထဲမှာဖခင်ကအေးဘယင်ဖြစ်ဖို့မင်းငါလိုချင်တဲ့နှလုံးသားကျယ်ပြီလားမင်းရဲ့နှိမ်ချခြင်းတွေလုံလောက်ပြီလားအော်မင်းရဲ့ခွင့်လွှတ်ခြင်းတွေကောင်းဆောင်ဖြစ်လောက်တဲ့အရေးချင်းမင်းမှရှိပြီလား။ तू အထဲကိုပြုတ်ပြင်းနေတာ။အချိန်တန်ပြီလဲပြောလိုက်ရော။ထောင်ထဲကနေနောက်တရက်ဘယင်ဖြစ်သွားတဲ့အခွင့်ရောက်လာတာဖြစ်တယ်။အာမင်။အဲကြောင့်တစ်ပေခန်းကြီးငါငယ်6ကိုကျွန်တော်ဖတ်ရအောင်။ထို့ကြောင့်ကာလအချိန်တန်လင်းဘုရားသခင်သည်သင်တို့ကိုချီးမြှောက်မိအကြောင်းတကိုးချီးတော်လက်တော်အောင်၌ကိုကိုကိုနှိမ်ချကြလော။ကာလအချိန်တန်လင်းလေရပဲလေဝဲဘက်ကိုပြောရအောင်အချိန်တန်တာဘသူတတ်မှတ်တာလဲလို့မေးပေးပါဦးဘသူတတ်မှတ်တာလဲဖယားနော်တင်လဲမဟုတ်ဘူးအခြေအနေတွေလဲမဟုတ်ဘူးတင်းရဲ့ဘေးကလူလဲမဟုတ်ဘူးတင်းအချိန်တန်ပြီလားမတန်ဘူးလားလို့ကြည့်နေတော့သူကဖယားတပါးတယ်ပဲဖြစ်တယ်တင်းကိုအချိန်တန်ပြီလို့မြင်လိုက်တာနဲ့တင်းရဲ့အသက်တာကထောင်သားဘဝကနေဘယင်ချက်ချင်းပြောင်းလဲတာကဖယားဖြစ်တယ်အကြောင်းဖခင်ကလူတယောက်ကိုချီးတဲ့အခါမှာအချိန်တန်ပြီလားယနေ့တင့်ကိုကျွန်မမေးချင်တယ်ဖခင်ကတင့်ကိုချီးမြှောက်ဖို့အချိန်တန်ပြီလားဖခင်ကကျွန်မတို့ကိုကောင်းချီးပေးဖို့အချိန်တန်ပြီလားအဲ့ဒီအချိန်တန်မတန်တာကိုဖခင်ကပဲချီးတာဒါကြောင့်အရေးကြီးဆုံးကဖခင်ပဲဖြစ်တယ်အချိန်တန်ပြီလို့ဆုံးဖြတ်ပိုင်ခွင့်ရှိတော်သူကဖခင်ဖြစ်တယ်အဲ့ဒီဖခင်ကအချိန်တန်ပြီလို့ပြောရင်ခတ်သိမ်းသောအရာကတင့်ကိုတကားဖွင့်လာလိမ့်မယ်ကျွန်မပြောတဲ့အကြောင်းမှတ်ထားပါတခါလေကြိုက်ဒီလိုအချိန်နေမှာလုံးဝလမ်းမပွင့်နိုင်ဘူးလို့ထင်ပေမဲ့လေဖခင်ကတချို့လူတွေအချိန်တန်ပြီလို့ပြောရင်ဘသူမှမရတဲ့ကောင်းကြီးကဒီအချိန်မှာသူကရနေတာဒါကြောင့်အချိန်နေနဲ့မဆိုင်ဘူးစီးပွားရေးနဲ့မဆိုင်ဘူးပညာရေးနဲ့တောင်နံပါတ်1မဟုတ်သေးဘူးဖခင်ကအေးအချိန်တန်ပြီသူ့ကိုငါဖွင့်တော့မယ်လို့ပြောတယ်ဆိုဘသူမှတားလို့ကိုမရဘူးသူ့အတွက်လမ်းကပွင့်ပြီပဲတချို့တော့သူကကိုကိုကိုအချိန်တန်ပြီလို့အရင်ခံစားပေမဲ့ဖခင်ကအချိန်မတန်သေးဘူးလို့မြင်နေဆိုရင်လေသင်ဘလောက်ကြိုးစားဖွင့်ဖွင့်ပွင့်လာမှာမဟုတ်ဘူးအချိန်တန်မတန်ဆုံးဖြတ်တော့ဖခင်ရှိမှာဖခင်ကဘယ်အချိန်မှာသင်ကိုအချိန်တန်ပြီလို့ပြောမလဲသင်နှလုံးသားရင်ချက်ခြင်းသင်နှလုံးသားကြယ်ဝန်းခြင်းဖခင်လိုခြင်းနဲ့နာခံခြင်းနှိမ်ချခြင်းရှိလာတဲ့အခါမှာဖခင်ကဆုံးဖြတ်နိုင်မယ်
ဒါကြောင့်တင့်ကိုချီးမြှောက်ဖို့နှိမ်ချဖို့ကဖခါပဲဆုံးဖြတ်တာလူမဟုတ်ဘူးเนาะတင့်လူတယောက်ကိုဖားနိုင်လို့လည်းမဟုတ်ဘူးတော်လုံးလို့လည်းမဟုတ်ဘူးဒါကြောင့်ပြေးနိုင်တော့သူတိုင်းစူရတာမဟုတ်ဘူးအားချီတော့သူတိုင်းလည်းအနိုင်ရတာမဟုတ်ဘူးဒီကာလမှာကျွန်တော်သိတယ်တချို့ကျွန်မတငယ်ချင်းပေါင်းညီမတွေရှိတယ်ချီးလိုက်အရင်ထက်ထက်မြက်မြက်လည်းမရှိပါဘူးဟိုသူများတွေနဲ့ပြိုင်ပြီးရလူလူမယ်ဆိုသူတို့ရမယ့်အရာမရှိဘူးဒါပေမဲ့ဖခါကသူတို့ကိုကောင်းချီးပေးတဲ့အခါမှာလေအရန်ထက်မြက်တဲ့လူမရတဲ့အရာကိုသူတို့အတွက်ကိုဖခါကတည်တန့်ချံပြီးကိုရတာအဲကြောင့်ဖခါကတင့်ကိုတကယ်ကောင်းချီးပေးပြီဆိုရင်လေဘသူမှခိုးယူလို့မရအောင်တင့်အတွက်ချံထားပြီဆိုတင့်မရောက်မချင်းဖခါကစောင့်နေမှာဖြစ်တယ်ဒါကြောင့်တင့်အတွက်အရေးကြီးဆုံးကဖခါအချိန်တန်တယ်ဆိုတာကိုဖခါကလက်ခံဖခါကသတ်မှတ်ဖို့ပဲအရေးကြီးတယ်ဒါကြောင့်အချိန်ဖခါကကာလအချိန်တန်လေတင့်ကိုချီးမြှောက်ဖို့တဲ့အဲ့မှာလဲဂတိတော်ရှိတယ်ကာလအချိန်တန်လေတင့်ကိုချီးမြှောက်ဖို့တကိုးချီးတော်ဖခါရဲ့ရှေ့မှာမလိုရမလဲချီးမြှောက်ခြင်းခံခြင်းနဲ့ဆိုရင်တော့နှိမ့်ချတကယ်နှိမ့်ချတဲ့နှလုံးသားမြင်ပြီဆိုတော့ချီးမြှောက်ခြင်းကအစာပြုတော်မှာဖြစ်တယ်အာမင်ကျွန်မနှလုံးသားတွေဖခါရှေ့မှာတကယ်နောင်တရပြီဆိုရင်တော့ကောင်းကင်တကားဖွင့်ခြင်းတွေရောက်လာတော်မှာဖြစ်တယ်ဒါကြောင့်အချိန်တန်တော့အတ္တတာဖြစ်ဖို့ဖခါကကျွန်မကိုစောင့်နေတာဖြစ်တယ်ဖခါကတင့်ကိုအချိန်တန်ပြီလို့ပြောတာနဲ့တင့်ရဲ့အရာတီဖခါရဲ့ season ဖခါရဲ့ Kairos ဆိုင်ရောက်လာမှာဖြစ်တယ်။ခုချိန်မှာလေကျွန်မပြင်ဆင်တဲ့အရာတချို့ကဂတိတော်တိမ့်ပိုက်ဖို့အရန်နေနေတယ်။တချို့ကပြောတယ်မွေးဖွားခါနေအချိန်ကအခက်ခဲဆုံးတဲ့။ဂတိတော်ကိုတိမ့်ပိုက်ခါနေအချိန်မှာလက်လျှော့ဖို့စိတ်ဓာတ်ချဖို့အချိန်တွေအများကြီးကျွန်မကြုံတွေ့တယ်။ဒီနေ့ထိုကဲသို့တော်သူမြောက်ဖခါကပြောခိုင်းနေတာဖြစ်တယ်။တင့်ဂတိတော်တိမ့်ပိုက်ဖို့အရန်နေနေပြီ။ဒါပေမဲ့အရေးအရာကိုမယုံကြည်ခြင်းကြောင့်တော့လကောက်မနာခံခြင်းကြောင့်တော့လကောက်နှလုံးသားခိုင်မာခြင်းကြောင့်ဒီအရာကိုလက်လွတ်မိတော့သူမဖြစ်ပါစေနဲ့ Don't miss your season ကိုယ့်ရဲ့ season ကိုယ့် season ဆိုတာတင့်အချိန်အဲ့ဒီဖခါရဲ့ season ရောက်လာပြီဆိုရင်လေတစ်ဖက်ကဖခါရဲ့ Kairos time ဖခါကဒီနေ့တင့်အတွက်အချိန်ရောက်ပြီဥပမာမာနန်တင့်အတွက်အချိန်ရောက်ပြီဆိုသူ့အတွက်တကားတွေဖွင့်လာတော့မှာသူ့အတွက်ဖခါပြုစုတဲ့အရာခတ်သိမ့်တော့ရာကသူ့အတွက်အော်မာနန်ရဲ့အချိန်ရောက်ပြီဆိုရင်တော့သူရှောက်မဲ့လမ်းကိုလမ်းတွေကကြိုတင်ပြင်ဆင်ပါတကားရရဲ့ကြိုးဖွင့်ထားမှာဘာလို့လဲဆိုအထက်ကအတော်ရတိရှိတဲ့အမြင့်ဆုံးသောဖခါကအမိန်ထုတ်လိုက်ပြီးသူ့အတွက်စီစဉ်ရောက်လာပြီလို့ပြောတဲ့အခါမှာအခြေအနေတွေကပြောင်းလာတော့မှသူလျှောက်တဲ့အလုပ်တွေဆိုရင်ဟာလုတ်ပေးအောင်ကောင်းကင်နမန်တွေကသူရနိုင်ဖို့အကုန်ပြင်ဆင်ထားတော့မှခတ်သိမ်းသောအရာကတငိတငွတ်တဲ့ဖြူစုတော့မှအလုပ်လျှောက်ပြီးဆိုတော့သူမလျှောက်ခင်မှာအရှိကဖခါကကြိုးသွားတော့မှဒီအရာကသူ့ရဲ့စီစဉ်ဖြစ်တယ်မင်းသူ့အတွက်တကားဖွင့်ပေးရမယ်လို့ပြောလာပြီဆိုရင်အခြေအနေတွေအားလုံးကသူ့ကိုပြုစုဖို့ပံ့ပိုးဖို့ ready ပြင်ထားမှဖြစ်တယ်။ဒါကြောင့် attack က authority ကပဲကျွန်တော်ကိုအဓိကဖြစ်တယ်။ This season ကဒီအချိန်ဖြစ်တယ်။ကတိတော်ပေါ်လာမယ့်အချိန်ကဒီအချိန်ဖြစ်တယ်။ Amen ။ဒါကြောင့်ယနေ့မှာသင်ရဲ့ season ကိုအလွတ်မပေးပါနဲ့။မယုံကြည်ခြင်းကြောင့်ခိုင်မာခြင်းကြောင့်ဖခါကိုကြောက်ခိုင်းခြင်းကြောင့်ကတိတော်ကိုအခိုးယူမခံပါနဲ့။နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့အရာကသင်ရဲ့ဖခါပေးတဲ့ကတိတော်ကိုခိုးယူနိုင်တော့အရာဘယ်သူမှမရှိဘူးခုနပြောတယ်ဘယ်ပုံကိုဘယ်ပုံကိုတည်းမှလူတွေအားလုံးပါတယ်နော်သူကငါ့ကိုဟိုတချို့ကရှိတယ်ဗာလဲအာအကောင်းဆုံးလုပ်ပေမဲ့ငါရဲ့အထက်အရာရှိကမမြင်ဘူးအဲဘယ်သူကိုပဲဗာလုပ်ပေးတယ်မဟုတ်ပါဘူးဖခါရဲ့အပေါ်ကအတော်ရတည်တာရလာပါစေဖခါရဲ့အပေါ်ကနေဒီတယောက်အချိန်ရောက်ပြီသားပြောပါစေဖခါကတင်းရဲ့အထက်အရာရှိလားတင်းရဲ့ဟို apply လုပ်တဲ့အလုပ်တွေလားသူတို့နှလုံးသားလေးကိုတော့ပြင်ဆင်ပေးမှဖြစ်တယ်။ဒါကြောင့်ဘယ်လူပုတ်ကိုဘယ်နှဆိုးကမှလည်းငါကတိတော်ဖြစ်စည်းတယ်လို့ကျွန်တော်တို့ပြောပိုင်ခွင့်မရှိဘူး။ဒါဝိရဲ့အတ္တမှလည်းကတိတော်ကိုရှောလူကဖြစ်စည်းခြင်းပေမဲ့ဖြစ်စည်းခွင့်မရပါဘူး။ authority ရှိတဲ့အာဏာရှိတဲ့ရှောလူကဒါဝိရဲ့ကတိတော်ကိုဖြစ်စည်းလို့မရဘူး။ဒါကြောင့်အခြေအနေကလည်းဖြစ်စည်းလို့မရဘူး။ဒါပေမဲ့အဲ့ဒီကတိတော်မပြေဆုံးဖို့လုံနိုင်တဲ့သူတယောက်တော့ရှိတယ်။ဘသူဖြစ်မယ်ထင်လဲ။လူပုတ်ကိုလည်းမရှိဘူးနတ်ဆိုးလည်းမရှိဘူးအခြေအနေတွေကလည်းဖခင်ကတိတော်ကိုတင့်စီကနေဖျက်ဆီးပြီးခိုးယူလို့မရဘူးဒါပေမဲ့အဲ့ဒီတော့ကတိတော်မပြေဆုံးဖို့တယောက်ပဲရှိတယ်အဲ့ဒါတင်ကိုယ်တိုင်ဖြစ်တယ်တင်ကိုယ်တိုင်ကအဲ့ဒီကတိတော်ကိုယုံကြည်ခြင်းနဲ့မဆုပ်ကင်ဘူးဆိုရင်တော့တင်ကိုယ်တိုင်ကဖခင်ကိုမနာခံဘဲနဲ့မာချောသောနှလုံးသားနဲ့ဣသရေလလူမျိုးတွေလိုအသက်ရှင်နေဆိုရင်တော့တင်ကိုယ်တိုင်ကဖခင်ကိုချောခိုင်းနေဆိုရင်တော့အဲ့ဒီကတိတော်ကိုဖြစ်စီတော့သူဟာတင်ကိုယ်တိုင်ကျမကိုယ်တိုင်ပဲဖြစ်နိုင်တယ်။ဒါကြောင့်လူတွေကိုအပြစ်မတင်ပါနဲ့ကျမတို့မှာပဲတာဝန်ရှိတယ်။ကျမတို့တိုင်းနိုင်ငံမှာကတိတော်ပြေဆုံးဖို့တခြားအရာတွေမပြောနဲ့သူ့နာမနဲ့သမုတ်တော်ကျမတို့တွေပဲရှိတယ်။ကျမတို့အားလုံးနဲ့သက်ဆိုင်တယ်။
သင်မိသားစုမှာဂတိတော်ပြည့်စုံဖို့သင်နဲ့သက်ဆိုင်တာဖြစ်တယ်။ဒါကြောင့်ယနေ့မှာဘုရားကကျွန်မကိုဒီရာကိုပြောခိုင်းတာဖြစ်တယ်။အဲ့ဒီနိုင်ငံနဲ့သက်ဆိုင်တဲ့ဂတိတော်မိသားစုနဲ့သက်ဆိုင်တဲ့ဂတိတော်တဦးချင်းနဲ့သက်ဆိုင်တဲ့ဂတိတော်တွေအတွက်ဘယ်အရာကဥပမာသင်းမောတစည်းဆိုရင်ဘယ်အရာကအဲ့ဒီသင်းမောကိုဆက်မသွားနိုင်အောင်ဖြစ်စေတဲ့အရာတစ်ခုရှိတယ်။အဲ့ဒီတသေးလေးဖြစ်နိုင်တယ်။အဲ့ဒါကအပြစ်လည်းဖြစ်နိုင်တယ်။အဲ့ဒါကအများကြီးလည်းဖြစ်နိုင်တယ်ပေါ့နော်။မာချောချင်းအဲ့ဒီအပိုင်းလေးကိုပဲဖယ်လိုက်ဂတိတော်တွေကစီစင်းလာမှာဖြစ်တယ်။အာမင်။အဲ့ဒီအပိုင်းတစ်သေးလေးကိုဘုရားကကျွန်မကိုပြောခိုင်းတာဖြစ်တယ်။ဒီအရာကဟိုဘယ်လိုပြောမလဲ။ဆရာဝန်တွေစီသွားရင်ဒါလေးလုံးလိုက်အဲ့ဒါဆိုကျမ်းမာမယ်။ဘုရားကအခုဒီနေ့ကျွန်မကိုတော့အကိုပေးတာဖြစ်တယ်။မင်းကငါဂတိတော်တွေပေးစရာတွေအများကြီးရှိသေးတယ်မင်းမိသားစုတွေ။မင်းလုပ်ရမယ့်အရာတစ်ခုပဲရှိတယ်။အဲ့ဒီဟာလေးကိုဖယ်လိုက်ပါလား။အဲ့ဆိုရင်ကောင်းကြီးစီစဉ်လာမယ်ကိုတော့ဘယ်အရာလဲခွင့်လွတ်ခြင်းသင်ခွင့်မလွတ်တဲ့လူရှင်ဒီနေ့ခွင့်လွတ်လိုက်အဲ့ဆိုကျမ်းမာခြင်းနဲ့သက်ဆိုင်တဲ့ဂတိတော်တွေစီစဉ်လာမယ်ခါတီချင်းပင်မြစ်တွေဆွဲနှုတ်နိုင်အဲ့ဒါဆိုရင်တရားအတ္တမှာပိတ်နေတဲ့တကားတွေပွင့်လာမယ်အပြစ်တင်ခြင်းတွေငြီးတွားခြင်းတွေဖယ်ရှားလိုက်အဲ့ဒါဆိုငါရဲ့ကတိတော်တွေကတလဟောထပ်ပြီးစီစဉ်အောင်မှာဖြစ်တယ်ငါမင်းတို့ကိုအယံကောင်းကြီးပေးခြင်းတော့ကြောင့်မင်းတို့ကိုအဲ့ဒါကိုငါပြောတာဖြစ်တယ်အပြစ်တင်စီရင်တာမဟုတ်ဘူးကောင်းချီးပေးခြင်းလို့လို့ပေးလို့မရတဲ့အရာကိုဖယ်ရှားပါလို့ပြောတာဖြစ်တယ်။တင့်အိမ်မှာဒူးဆဲကိုဖယ်ရှားတယ်ဆိုရင်ကောင်းချီးမင်္ဂလာကဘုရားစီကစီစင်းလာမှာဖြစ်တယ်။အဲ့ဒီကောင်းချီးမင်္ဂလာစီစင်းပြီဆိုရင်လေချီးမြောက်ခြင်းအနှိမ့်ဆုံးလူကိုအမြင့်ဆုံးကိုချက်ချင်းတွန်းပို့နိုင်တာကဖယ်ရှားဖြစ်တယ်။အာမင်။ကျွန်မဒီရေဘူးကိုဒီအောက်မှာချလိုက်တယ်။အနှိမ့်ဆုံးဒါလေးကိုဒီလိုယူပြီးတော့မြောက်ဖို့အရန်လွယ်တယ်တင့်ကိုချီးမြှောက်ဖို့ကလည်းဘုရားအတွက်ဒီလောက်လွယ်တယ်လို့ဘုရားကပြောတာဖြစ်တယ်အာမင်တင့်အချင်းနေအခုချိန်မှာအောက်ဆုံးအနှိမ့်ဆုံးကိုပြအရာကိုရောက်နေသလားပြင်ဆင်ပါငါအတွက်နမိတ်လက္ခဏာလုပ်ဖို့အရန်မခက်ခဲဘူးအချင်းတွေပြောင်းပြလန်ဖို့ငါအတွက်မခက်ခဲဘူးထောင်ထဲမှာရှိတဲ့ရောသက်ကိုနောက်နဲ့ဘယင်ဖြစ်စေတော့ဘုရားကငါဖြစ်တယ်အချင်းတွေကိုပြောင်းပြလန်တော့သူကငါဖြစ်တယ်ရေစပြရေဖြစ်နေတဲ့ရေကိုစပြရေချက်ချင်းပြောင်းလဲဖို့ကငါ့အတွက်မခက်ခဲဘူးငါကမင်းတို့ကိုစောင့်နေတာဖြစ်တယ်မင်းတို့နှလုံးသားကိုငါစောင့်နေတာဖြစ်တယ်ကျမရဲ့ဒီရေဘူးကိုဒီလိုယူပြီးအပေါ်မြောက်ဖို့တောင်စက္ကန့်ပိုင်းကြာရင်ကြာမယ်ဖယားလုံးချင်ပြီဆိုဒီထက်တောင်မြန်အောင်လုံနိုင်တဲ့ဖယားဖြစ်တယ်အာမင်ဖယားရဲ့ဘိတ်သက်ရောက်လာတဲ့အခါမှာအေလိယကအာဟမင်းကြီးရှေ့ကိုရောက်သွားတယ်အာဟမင်းကမိရထားနဲ့ပြေးသွားပေမဲ့အေလိယကဒီတိုင်းပြေးသွားတာဗိတ်သိမ့်ကြောင့်အရှိမချိုးရောက်တယ်။တင်းသာတင်းလို့ရမယ့်အပိုင်းကိုလုပ်ပါ။နောက်ကျတော့သူအရင်ကြာရတော့ကိုကိုဖျားပေးမှဖြစ်တယ်။တင်းနောက်ကျပြီလို့ခံစားနေသလား။ကြော်တက်ချင်းခံနေရသလား။ကျွန်တော်တိုင်းနိုင်ငံအရာရာမှာနောက်ကျပြီလို့ခံစားရသလား။ဖျားပို့ချင်းလေသူ့လက်ကဒီလိုအေးဆေးပဲတိုင်းနိုင်ငံတွေကဒီလိုပဲရှိမှမြေအောင်ချဖျားဘလောက်ချင်းမြက်လဲ။ဟုတ်ပြီကျွန်တော်နိုင်ငံကိုယူပြီးတော့ကဲအရှင်းမပို့လိုက်ပြီအရန်လွယ်တယ်ဘုရားအတွက်အာမင်သင်ရဲ့နောက်ချခြံခဲ့တဲ့အရာကိုဘုရားကနောက်ဆုံးရောက်နေပါစေနောက်ဆုံးကနေပြီးနှိမ်ချခြင်းဘုရားမျက်နာကိုရှာခြင်းနှလုံးသားတွေပြုတ်ပြင်းခြင်းခိုင်မာသောအရာကိုစွန့်ပစ်ပြီးလို့ဘုရားကမြင်တာနဲ့โอเคအချိန်တန်ပြီငါအချိန်ဒီအတွက်ရောက်လာပြီလာခဲ့မင်းကငါအရှိကိုပို့ပေးမယ်အာမင်ဒါကဘုရားရဲ့မျက်နှာတာဖြစ်တယ်ဘုရားရဲ့အချီးရှူကြွခြင်းကကျော်တက်ချင်းကောင်းချင်းမင်္ဂလာရောက်လာမှာဖြစ်တယ်။နောက်ချချန်ခဲ့တဲ့အရာတွေအားလုံးဘုရားကကောင်းချီးပေးမှာဖြစ်တယ်။အားလုံးမတည့်ရက်လေကျွန်တော်ပြန်ပြီးတော့စကန်အနံ့ရအောင်